အနာသိစစ်ကောင်စီရဲ့ရှင်းလုံငန်းစဉ်9ရက်မှာပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုပြန်လည်ဖွဲ့စည်းပြီးမဲဆင်းတွေစစ်ဆေးရေးဆိုတာကိုအမှတ်စဉ်တက်မှာထည့်သွင်းထားတာတွေ့ရပါတယ်။အနာသိမီသိမကြခင်မှာပဲရွေးကောက်ပွဲကော်မရှင်အသစ်ဖွဲ့စည်းခဲ့တယ်လို့မဲဆင်းစစ်ဆေးတာတွေကိုနိုင်ငံအနှံ့မှာပြုလုပ်နေပြီးနေ့စဉ်သတင်းထုတ်ပြန်မှုတွေလည်းလုပ်နေတာတွေ့ရပါတယ်။ပုံမှန်အားဖြင
ြန်ချက်ကိုသတင်းစာအချက်ပို16မျက်နှာအထိအသုံးပြုဖော်ပြထားတာတွေ့ရပါတယ်။2020အထွေထွေရွေးကောက်ပွဲနဲ့ပတ်သက်ပြီးကော်မရှင်အစ်စ်ကဘာတွေစစ်ဆေးတွေ့ရှိပြီးဘလို့ကောက်ချက်ချထားသလဲ။အဲ့ဒီကောက်ချက်တွေဟာကျင်းပပြီးခဲ့တဲ့ရွေးကောက်ပွဲမှာဘလို့လူတွေကဘလို့မဲမသမာမှုတွေလုပ်ခဲ့တယ်ဆိုတာမျိုးဖော်ထုတ်နိုင်ခဲ့ပါရဲ့လားဆိုတဲ့ကိစ္စကစိတ်ဝင်စားဖို့ကောင်းပါတယ်။မေလ23ရက်နေ့ထုတ်ပြန်ချက်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာရန်ကုန်တိုင်းဒေသကြီး45မြို့နယ်ရဲ့မဲစင်းတွေနဲ့မဲပေးမှုအခြေအနေတွေကိုလေ့လာခဲ့တဲ့အကြောင်းအဲ့ဒီလိုစစ်ဆေးရမှာကော်မရှင်အဖွဲ့ဝင်တွေတွင်မကရဲလာဘကမြို့နယ်ထွေအုပ်နဲ့အခြားသက်ဆိုင်သူတွေပါဝင်တဲ့အကြောင်းစစ်ဆေးရမှာမဲစင်းတွေမှာနိုင်ငံသားစီစီရေးကတ်မရှိသူတွေကတ်နံပါတ်တစ်ခုတည်းနဲ့၃ချိန်အထက်ပါဝင်နေတဲ့သူတွေ၂ချိန်ပါဝင်နေသူတွေကိုတွေ့ရတဲ့အကြောင်းမဲယုံတွေအလိုက်မဲလက်မှတ်ရော့နေပျောက်ဆုံးတာတရားမဝင်အပိုရှိနေတာတွေကိုတွေ့ရတဲ့အကြောင်းဖော်ပြထားပါတယ်။စစ်ဆေးတွေ့ရှိချက်အရမဲစင်းအောက်ယူရမှာဥပဒေနဲ့မညီညွတ်တဲ့မှားယွင်းမှုတွေတွေ့ရကြောင်းမဲလက်မှတ်ပျောက်ဆုံးတာနဲ့အပိုတွေ့တာတွေဟာတရားမဝင်ဆောင်ရွက်မှုတွေကြောင့်ဖြစ်ကြောင်းအရင်မဲပေးမှုတွေနဲ့နှိုင်းရှင်ရင်ကြိုတင်မဲပေးမှုရာခိုင်နှုန်းများနေတာကလည်းဥပဒေနဲ့မညီတဲ့ကြိုတင်မဲကောက်ခံမှုကြောင့်ဖြစ်ကြောင်းမဲပေးရမှာနိုင်ငံသားစီစီရေးကတ်မပါဘဲမဲဆန္ဒရှင်တပ်တွေကလက်မှတ်နဲ့မဲပေးမှုကိုလက်ခံဆောင်ရွက်ခဲ့ကြောင်းကိုဗစ် -19 ရောဂါကိုအကြောင်းပြုပြီးဥပဒေနဲ့မညီတဲ့ညွှန်ကြားချက်တွေထုတ်ပြန်ဆောင်ရွက်ခဲ့ကြောင်းတွေ့ရှိရတယ်လို့ဖော်ပြထားပါတယ်ဒါကြောင့်ရန်ကုန်တိုင်း45မြို့နယ်ရဲ့မဲဆင်းတွေနဲ့မဲပေးခဲ့မှုအခြေအနေတွေ့ရှိချက်တွေဟာသက်ဆိုင်ရာလွှတ်တော်ရွေးကောက်ပွဲဥပဒေဤဥပဒေတွေနဲ့ညီညွတ်မှုမရှိတာကိုစစ်ဆေးတွေ့ရှိရတယ်လို့ဆိုပြီး2020ရွေးကောက်ပွဲအကြိုကာလအရင်ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ခဲ့တဲ့အမိန့်တွေညွှန်ကြားချက်တွေအသိပေးကြေညာချက်တွေကိုပြန်ပြီးဖော်ပြထားတာတွေ့ကြရပါတယ်နောက်ရက်တွေမှာလည်းအခြားသောတိုင်းနယ်ပြည်နယ်တွေရဲ့အချက်လက်တွေကိုဖော်ပြပြီးအလားတူဇက်တိုက်ထုတ်ပြန်လာတာတွေ့ရပါတယ်။လက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့စစ်ဆေးတွေ့ရှိချက်ထုတ်ပြန်ချက်နဲ့ကောက်ချက်တွေမှာ2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးဘယ်သူတွေကဘယ်နည်းဘယ်ပုံနဲ့မဲမသမာမှုတွေလုပ်ခဲ့တယ်ဆိုတာမျိုးကိုတော့ရှင်းရှင်းလင်းလင်းဖော်ပြထားတာမတွေ့ရပဲရွေးကောက်ပွဲဥပဒေနည်းဥပဒေတွေနဲ့ညီညွတ်မှုမရှိဘူးဆိုတာတော့ကောက်ချက်ဆွဲဖော်ပြထားတာတွေ့ရပါတယ်။တကယ်တော့ရွေးကောက်ပွဲတစ်ခုမှာမဲပသမာမှုရှိမရှိဆိုတာနဲ့ပတ်သက်ရင်ရွေးကောက်ပွဲအမျိုးအစားတစ်ခုခုအတွက်ကျင်းပခဲ့တဲ့မဲဆန္ဒနယ်မြေတွေကမဲယုံတစ်ခုချင်းစီရဲ့အချက်လက်တွေအဲ့ဒီမဲယုံတစ်ခုချင်းစီကမဲပေးမှုမဲရည်တွက်မှုမှာပါဝင်သူတွေအားလုံးကိုခေါ်ယူစစ်ဆေးတာနဲ့တည်းပေါ်ပေါက်ပါတယ်မဲယုံတစ်ခုချင်းစီမှာအဲ့ဒီမဲယုံရဲ့မဲပေးပိုင်ခွင့်ရှိသူစီရင်မဲယုံအတွက်ရတဲ့မဲလက်မှတ်အရေးအတွက်အသုံးပြုတဲ့မဲလက်မှတ်အရေးအတွက်ပို့တဲ့မဲလက်မှတ်အရေးအတွက်ဘဲပါတီကဘဲအမတ်လောင်းတယောက်စီကရတဲ့မဲလက်မှတ်အရေးအတွက်ပယ်မဲအရေးအတွက်စတာရီရှင်းရှင်းလင်းလင်းစီရင်ပြုစုအမတ်လောင်းကိုယ်စားလှယ်ရီနိုင်ငံရေးပါတီကိုယ်စားလှယ်ရီရှေ့မောက်မှာမဲစီရင်ရေးအတွက်မဲလက်မှတ်တွေကိုထုတ်ပိုးအဲ့ဓာရီအားလုံးမြို့နယ်ကော်မရှင်ရုံးကိုပေးပို့ရတာမျိုးဖြစ်ပါတယ်မြို့နယ်ကော်မရှင်ရုံးမှာတော့အဲ့ဒီမဲယုံအသီးသီးကပေးပို့လာတဲ့စီရင်တွေမှန်မှန်ကန်ကန်ဖြည့်သွင်းမသွင်းစီးရင်တွေပြန်တိုက်ကြည့်ရုံမြို့နယ်ရုံးကိုရောက်လာတဲ့ကြိုတင်မဲတွေကိုပြန်ရေတွက်ရုံနဲ့မတမာမှုရှိမရှိအလွယ်တကူသိနိုင်ဖော်ထုတ်နိုင်တဲ့ကိစ္စမျိုးပါအခုကြည့်ရတော့ဗိုလ်ချုပ်ကြီးမေအောင်လိုင်ကခန့်အပ်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့ကော်မရှင်အဆင့်ဆင့်ဟာအဲ့ဒီလိုမဲမတမာမှုမျိုးကိုတိတိကျကျစီစစ်ဖော်ထုတ်နိုင်ခြင်းရှိခဲ့ပုံမရပါဘူးတကယ်တော့ကျင်းပပြီးသွားတဲ့2020ရွေးကောက်ပွဲကာလဟာကိုဗစ် -19 ကပ်ရောဂါကာလဖြစ်နေပေမဲ့ပြည်ရင်းနဲ့နိုင်ငံတကာလေးလာရေးအဖွဲ့တွေကတော့စောင့်ကြည့်လေလာအစဉ်ခံစားရထုတ်ပြန်ခဲ့ကြပြီဖြစ်ပါတယ်အားလုံးရဲ့တူညီတဲ့အကဲဖြတ်ချက်ကတော့ရွေးကောက်ပွဲမှာမဲမတမာမှုကြီးကြီးမားမားမတွေ့ရရွေးကောက်ပွဲရလဒ်ကိုပြောင်းလဲစေနိုင်လောက်တဲ့မတမာမှုမျိုးမတွေ့ရှိမဲစီးကောက်ယူခြင်းအပါအဝင်လှုပ်ထုံးလုံနည်းဆိုင်ရာအားနည်းချွင်ချက်တချို့တော့တွေ့တယ်ဆိုပြီးထုတ်ပြန်ခဲ့ကြတာဖြစ်ပါတယ်
ဒါပေမဲ့လည်းပြည်တွင်းကရောနိုင်ငံတကာကပါ2020ရွေးကောက်ပွဲကိုဘလောက်ပဲလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်တယ်လို့ပြောဆိုနေစေကမူဗိုလ်ချုပ်မင်းကြီးမင်းအောင်လှိုင်နဲ့သူစစ်တပ်ကတော့မဲဆင်းတွေကိုကိုယ့်ဘာသာကိုတစ်ဖက်သက်စစ်ကိုယ့်ဘာသာကိုမဲမတမာမှုဖြစ်နိုင်ပွဲရှိတဲ့မဲဆင်းဆယ်တန်းလောက်တွေ့ရတယ်ဆိုပြီးကြေညာမဲဆင်းတွေပြန်စစ်ဖို့လွတ်တော်အသစ်ခေါ်တာကိုဆိုင်းငံ့ဖို့တောင်းဆိုအဲ့ဒါကိုတည်ဆဲလွတ်တော်တာဝန်ရှိသူတွေဘက်ကမလိုက်လျောလို့ခုလိုအာဏာသိမ်းလိုက်တာပဲဖြစ်ပါတယ်ဒီအတွက်လဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနေနဲ့မဲမတမာမှုဖြစ်စေနိုင်တဲ့မဲဆင်းတွေကိစ္စကနေမဲမတမာမှုတွေရှိခဲ့တယ်ဆိုတာတတ်သိပြဖို့တာဝန်ရှိလာပါတယ်အဲ့ဒီအတွက်လဲအာဏာသိမ်းပြီးတာနဲ့ယာနဲ့ချီတဲ့မြို့နယ်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အထက်အဆင့်အရာရှိတွေကိုဖမ်းဆီးထိန်သိမ်းခဲ့ပါသေးတယ်ဒါပေမဲ့လဲအဲ့ဒီကော်မရှင်တာဝန်ရှိသူတွေစီကနေမဲမတမာမှုလုပ်ခဲ့တယ်ဆိုတာမျိုးလုပ်တာကိုသိရှိတယ်ဆိုတာမျိုးထွက်ဆိုချက်နဲ့တပ်စီအထောက်ထားတစုံတရာမရခဲ့တာကြောင့်လားနဲ့ချီကြတဲ့ထိန်သိမ်းထားမှုကနေပြန်လွှတ်ပေးခဲ့ပြီးမဲဆင်းစစ်တာတွေပဲလုပ်ခဲ့တာဒီကနေ့အချိန်ထိပါပဲအခုဆိုရင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ခန့်အပ်တဲ့ဦးသိန်းစိုးဦးဆောင်တဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဟာနိုင်ငံတော်ကရွေးကောက်ပွဲဆိုင်ရာအချက်လက်တွေကိုသုံးလကျော်အချိန်ယူစစ်ဆေးပြီးခဲ့တဲ့တိုင်း2020ရွေးကောက်ပွဲမှာမဲမတမာမှုရှိခဲ့တယ်ဆိုတာတပ်စီမပြနိုင်တဲ့အတွက်မဲဆင်းကောက်ယူမှုချို့ယွင်းချက်တွေနဲ့အရေးကော်မရှင်ထုတ်ပြန်ချက်တွေကိုကိုးကားပြီးလွှတ်တော်ရွေးကောက်ပွဲဥပဒေဤဥပဒေများနဲ့ညီညွတ်မှုမရှိသည်ကိုစစ်ဆေးတွေးရှိရသည်ဆိုတာလောက်ပဲဤကုန်းချုပ်ထုတ်ပြန်ခဲ့နိုင်တာကိုတွေ့မြင်ရကြောင်းပါ